Okay, TBH Labs ane juzu ware. Dine ma chunaru nautha back to the basic series taku ane ne lu re ayan yoh ni jare megabits si, megabytes si, ping ni ai jaw shin pya me. Pya ma so no internet speed ne patat de ha re doro mya bo. Chaw nya le bi yin sa pyo lai ja ya aw. Epic ဖြစ်တဲ့နေရာတွေကိုပိုင်ဆိုင်နိုင်မှု Samsung Galaxy S21 Plus နဲ့ Galaxy S21 Ultra တို့ကို January 15ရက်နေ့ကနေ February 3ရက်နေ့အတွင်း pre-order မှာယူပြီးအထူးလက်ဆောင်တွေကိုရယူလိုက်ပါ Be Epic Every Day ဆိုလူတော်များများ internet သာတုံးနေကြတယ်ကိုတုံးနေတဲ့ internet က bandwidth ဘယ်လောက်ရှိတယ် data usage ဘယ်လောက်ရှိတယ်ဆိုတာကိုသေချာသတိထားမိကြတာရှားတယ်ဆိုတော့အဲ့ဒါကိုကျွန်တော်တို့ဒီနေ့မှာအသေးသေးရှင်းပြမယ်ကျွန်တော်တို့အရင်ဗီဒီယိုမှာပြောခဲ့သလိုမျိုးပဲအခုချိန်မှာ internet service provider တွေကပေါ်လာတယ်ဈေးနှုန်းတွေကတက်တာလာတယ်အဲ့ဒီချိန်မှာ internet တွေကတက်တင်နေပြီဒါပေမဲ့ internet တက်မယ်ဆိုလို့ရှိရင် internet plan တွေက data ဘယ်လောက်သုံးလဲပုံမှာမူတည်ပြီးတော့ပတ်စံကောက်တာမဟုတ်ဖုန်းပေနဲ့ကြွားတယ်သူက internet speed ရဲ့ဒါမှမဟုတ် bandwidth ရဲ့အနည်းအများပုံမှာမူတည်ပြီးကောက်တာဥပမာဖြင့် 2 megabit per second လား 3 megabit per second လား 100 megabit per second လားအစရှိသဖြင့်ပေါ့ဆိုတော့ဈေးပိုတက်တာသလိုdata usage အကန့်အသတ်မရှိဘဲနဲ့စိတ်ကြိုက်သုံးလို့ရတယ်ဈေးပိုတက်တာလေဆိုတာ generally ပြောတာကိုကမများသုံးပြမယ်ဆိုရင်ဈေးပိုတက်တာလေးရှိတယ်ဒါပေမဲ့ဘလောက် bandwidth ရှိတဲ့ line ကိုတက်မလဲအဲ့ဒါကိုရွေးချယ်ရမှာပေါ့နော်ကိုကဒါပေမဲ့ကိုအတွက် bandwidth ဘလောက်လိုအပ်လဲတော်တော်များအဲ့ဒီမှာတိုင်မတ်ကြတယ်ကိုနေ့စဉ်သုံးနေတဲ့အရာတွေက bandwidth ဘလောက်လိုအပ်မလဲဆိုတာကိုဆက်စစ်ကြည့်ဖို့လိုတယ်ဆိုတော့တကယ်တမ်း 20 megabit per second လောက်ပဲလိုတဲ့အချိန်မှာ 50 megabit per second line တက်ထားမိလိုက်တာကြောင့်ပတ်စံပိုကုန်နေတာမျိုးတို့25 megabit per second လောက်လိုတဲ့ 4K streaming ကြည့်ခြင်းတဲ့အချိန်မှာ 10 megabit per second လောက်ပဲတက်ထားမိလို့အဝိုင်းလည်နေတာထိုင်ကြည့်နေရတာမျိုးတို့ဖြစ်နိုင်တယ်ဆိုတော့အဲ့ဒါတွေမဖြစ်အောင်မလုပ်လို့မလဲ bandwidth ဆိုတာ internet ကနေတစ်ဆင့်သင်ရဲ့ PC တွေ phone တွေ device တွေစီကို download ဒါမှမဟုတ် upload လုပ်ပေးနိုင်တဲ့အများဆုံးပမာဏကိုပြောတာပါ bandwidth များလေ download upload လုပ်နိုင်တဲ့ speed မြန်လေးလေးပါဒီနေရာမှာတစ်ခုသတိထားဖို့လိုတာက bandwidth ကို megabit per second နဲ့တိုင်းပါတယ်ဥပမာအဖြစ် 20 megabit per second 50 megabit per secondဒီအသေးနဲ့ပါဒါပေမဲ့ကျွန်တော်တို့ကဒီရုပ်ရှင်တွေသချင်းတွေဗီဒီယိုတွေရဲ့ size ကိုတိုင်းတာတဲ့အခါမှာကျတော့ megabytes per second နဲ့ပို့ပြီးတော့အကျွမ်းတူဝင်ရှိတယ်။သူက b အကြီးနဲ့ပါပြန်ပြီးတော့ရှင်းပြမယ်ဆိုရင် megabit per second ဒီ b အသေးနဲ့ megabyte per second ဒီ b အကြီးနဲ့အဲ့နှစ်ခုကိုအပြောင်းလဲအကူအပြောင်းလုပ်ရှင်နေဆိုလို့ရှိရင်ပုံသဏ္ဍာန်ကရှင်းနဲ့မြောက်သွားတာပါပြောချင်တာက1 byte မှာ8 bits ရှိပါတယ်အဲ့ဒါကြောင့်မို့လို့1 megabyte per second download လုပ်ခြင်းလို့ရှိရင်8 megabit per second bandwidth လိုအပ်ပါလိမ့်မယ်ဆိုလိုချင်တာက 1 megabyte ရှိတဲ့ file ကို1 second အတွင်း download လုပ်ဖို့အတွက် 8 megabit per second ရှိတဲ့ line လိုတယ် okay အဲ့ဒါဆိုရင် bandwidth အကြောင်းကရှင်းသွားပြီ game ဆိုတဲ့နေရာမှာကြားကြားနေရတဲ့ ping များတယ် lag တယ်ဆိုတာရောဘာကြီးလဲ game တွေမှာထားပါတော့ကိုက cloud တစ်ချက်နှိပ်လိုက်ပြီဆိုလို့ရှိရင်အဲ့ဒီ cloud နှိပ်လိုက်အကြောင်းကိုကိုယ့်ရဲ့စီကနေပြီးတော့ server စီကိုအကြောင်းကြားတယ် server ကနေပြီးတော့ကိုယ့်စီကိုပြန်အကြောင်းကြားတယ်ဆိုတော့အဲ့နှစ်ခုကြားတဲ့ကြာချိန်ကို latency လို့ခေါ်ပါတယ်အဲ့ဒီ server နဲ့ကိုယ့်ရဲ့ device နဲ့ကြားတဲ့ data အပေးအယူလုပ်နေတဲ့ကြာချိန်လို့သတ်မှတ်လို့ရတယ် latency ဒါမှမဟုတ် ping ကို millisecond နဲ့တိုင်းပြီးတော့ ping ကကြတော့နည်းလေလေကောင်းလေလေပါ bandwidth နဲ့ဖြောင်းမြန်ပါနော်လက်ရှိကျွန်တော်တို့အဆောက်များတဲ့ Dota 2တွေ Mobile Legends တွေ online game တွေမှာ ping က50 out loud average ရှိတတ်တယ်အဲ့ဒါများရင်တော့ solo တိတ်မကောင်းဒါပေမဲ့ဒီနေရာမှာလာပြောမဲ့သူတွေရှိတယ်ငါ ping 70ping 80ရှိနေတာဒါမှမဟုတ် ping 150ရှိနေတာပဲဆော့တာဘာမှမဖြစ်ပါဘူးဆိုတော့ ping tolerance ကတောင်တောင်နဲ့မတူဘူးတချို့ကအရန်ကောင်းတာကိုပဲလိုချင်တယ်တချို့ကတိတ်မကောင်းတဲ့အဆင်ပြေတယ်ဆိုတဲ့သူတွေရှိတယ် okay ဆိုတော့ ping များတယ်ဆိုတာကိုယ့်ရဲ့ internet line ကမကောင်းတာပဲဖြစ်ဖြစ် server ရှိတဲ့နေရာထက်ပိုဝေးနေတာပဲဖြစ်ဖြစ်အဲ့လိုအကြောင်းကြားတဲ့အချိန်ကပိုပြီးတော့ကြာသွားတတ်တယ်ထားပါတော့ခင်ဗျမြန်မာနိုင်ငံမှာတော့နေတယ်ဒါပေမဲ့ကိုဆော့နေတဲ့ server ကအမေရိကန်မှာဆိုလို့ရှိရင်အမေရိကန်နဲ့မြန်မာနိုင်ငံနဲ့ဂျာရီယာကွာဟချက်ဒီကွာဟချက်ဆိုတာ geographically กว่าเว้ยเดอกว่าเว้ยอยู่ป่ะหมายม้องมะซอกว่ากว่าว่าได้ด้วยบลาบเปอินเทอร์เน็ตสปีดก็ก้องนี่ก้องนี่ปิงก็200มิลลิเซคันด์แล้วก็တော့ตั้วออกตั้วมาเว้ยสออะแล้วสอยิงอเซมเปียดออะอะหมูเราพวกเราก็แลกเดลูกขอเลยสอปิงก็แบนด์วิดท์เนี่ยสายนะสอยิงได้ยกတော့ไม่สายอูแบนด์วิดท์มะไรปิงก้องน่ะไม่หุบだใบแม้แบนด์วิดท์ประมาณน่ะเนเนเลียวตียกก็ดาวน์โหลดซ้วยนี่ပြီးတော့แบนด์วิดท์อกုံนูนี้บาต้องนี่เลยสอยิงเนาะเกมโซได้เฉยมาตู้มาปิงมะดาแลกดาဆိုလိုချင်တာဗျာရှိတဲ့ ping ထက်ပိုများတာမျိုးဖြစ်တတ်တယ်အဲ့လိုပဲခုနကတော့ပြောခဲ့တဲ့လိုမျိုး server နဲ့ဝေးနေတာတွေ wifi လွှင့်ထားတဲ့နေရာနဲ့ဝေးနေတာတွေ mobile internet line တိတ်မမိတာတွေ hotspot လွှင့်ထားတဲ့ router တိတ်မကောင်းတာတွေ router ပူလာတာတွေကိုက 2.4 gigahertz wifi ကိုတုံးနေပြီးတော့အနားမှာ interference လုပ်မဲ့ bluetooth device တွေအများများနေတာမျိုးဆိုလို့ရှိရင် ping တွေကများတတ်တယ်
ဆိုတော့ဂိမ်းဆော့မဲ့သူတွေကပင်နေကျင်တယ်ဆိုလို့ရှိရင်ခုနအချက်လေးတွေကိုသတိထားဖို့လိုတယ်ကိုယူထားတဲ့ ISP ကတိတ်ပြီးတော့အဆင်မပြေလို့ပင်းများတာဆိုလို့ရှိရင်တော့ ISP ပြောင်းလိုက်တာလွဲလို့ဘာမှလုပ်လို့မရပါဘူးတချို့သော ISP တွေကရှိတယ်ပင်တိတ်မကောင်းတဲ့ ISP တွေဆိုတော့အိမ်မှာအင်တာနက်တက်မယ်ဆိုလို့ရှိရင် bandwidth ဘယ်လောက်လိုအပ်မလဲဆိုတာကိုဆက်သွားမယ် internet service provider လို့ခေါ်တဲ့ ISP စီကနေယူထားတဲ့ bandwidth ပမာဏကအိမ်မှာသုံးနေတဲ့ device တွေအကုန်လုံးစီကို share ပြီးတော့သွားပါတယ်ဥပမာအဖြစ်အိမ်မှာ 20 mbps line တစ်ခုတက်ထားရဆိုပါစို့ဖုန်းနဲ့စကားတစ်ကောက်ကိုတိုက်ရိုက်ကြည့်နေလို့3 mbps လောက်ဆွဲနေတယ်ဆိုရင်ကျန်တဲ့ device တွေက 70 mbps လောက်ကိုပဲမျှပြီးတော့သုံးရတော့မှာပါအဲဒါကြောင့်မို့လို့အိမ်မှာလူပဏယောက်ရှိတယ်ဘသူတွေကဘာတွေသုံးတတ်တယ်ဆိုတာကိုတိတိကျကျသိရဆိုရင်ဘလောက် bandwidth ဝယ်သင့်တယ်ဆိုတာကိုသေချာသိပါလိမ့်မယ် so video streaming က bandwidth အစားဆုံးလို့ပြောလို့ရတယ်ဗျာ SD movie ဆိုလိုချင်တာ 480p ပေါ့နော် 480p movie တခုကို stream လုပ်ဖို့ဆိုလို့ရှိရင် 3 to 5 mbps line လောက်လိုတယ် 4K လောက်အထိ stream လုပ်ချင်တယ်ဆိုလို့ရှိရင်တော့ 25 mbps လောက်အနည်းဆုံးလိုအပ်ပါတယ်ဒါကတယောက်ထဲသုံးမယ်ဆိုရင်ပြောတာ 4K ကိုနှစ်ယောက်သုံးမယ်ဆိုလို့ရှိရင်တော့ 50 mbps အနည်းဆုံးတူတယ် so online video gaming အတွက်ကကြတော့ bandwidth က 5 to 10 mbps လောက်ဆိုရင်ငိုလုံလောက်တယ်ပင်ကောင်းမှုပဲလိုတယ် social media တွေ web browsing တွေ email တွေအတွက်ကလည်း 5 mbps လောက်နဲ့ easy ပဲကျွန်တော်တို့ဟိုရှိရဆို 2 mbps လောက်နေတော့ဘဝမှန်နေရတာဒါလောက်ကတော့အသာလေးတော့လို့ရတယ်အဲ့ဒါကြောင့်မို့လို့အိမ်မှာတစ်ချိန်တည်းမှာ social media သုံးမဲ့သူကဘယ်နှယောက်ရှိမလဲ 4K movie ကိုတည်းကြည့်နေမဲ့သူကဘယ်နှယောက်ရှိမလဲ game ဆုံးနေမဲ့သူကဘယ်နှယောက်ရှိမလဲပြန်တွက်လိုက်ပါနော်တယောက်လောက်စီတွက်မယ်ဆိုလို့ရှိရင် 35 mbps လောက်လိုအပ်လိမ့်မယ်ဒါပေမဲ့အဲ့ဒါတွေအကုန်လုံးကိုတစ်ပြိုင်တည်းသုံးမှာမဟုတ်ဘူးဆိုလို့ရှိရင်တော့ဘယ်လောက်ထိမလိုအပ်ဘူးဆိုတော့လောလောဆယ် ISP တော်တော်များများရဲ့ base plan တွေက20 mbps ကိုတစ်လောက်ကို2000ကျော်3000နီးပါးလောက်ကနေစရတယ်ဆိုတော့တော်တော်မီသားစုလောက်အတွက်ကအဲ့ဒီ base plan နဲ့နေနေလုံလောက်လေးရှိပါတယ်ကျွန်တော်တို့ရုံးလိုမျိုးလူလဲများတယ်တုံးတာလည်းပတ်ဆက်တယ်ရက်ဆက်တယ်ဆိုလို့ရှိရင်တော့ 50 mbps လောက်ကနေပြီးတော့ 100 mbps လောက်အထိတက်တင်တယ် okay ဆိုတော့ဒါလောက်ဆိုလို့ရှိရင် bandwidth တွေ ping တွေအကြောင်းကိုလည်းသိသွားပြီဘယ် content တွေက data usage ဘယ်လောက်ကုန်လဲဆိုတာကိုလည်းအကြံပြန်ပြောပြမယ်ဒါတော့ mobile data သုံးနေတဲ့သူတွေဆိုလို့ရှိရင်အဝဲဖြစ်အောင်ပြောတာပါတကယ်တော့ဟို unlimited fiber internet တက်တာကိုပြောတာမဟုတ်ဘူး data usage ကို bandwidth လိုမျိုး megabit/second နဲ့ပြတာမဟုတ်ဘဲနဲ့ရိုးရိုး megabyte ဆိုတဲ့ unit နဲ့ပဲတိုက်ညားတယ်ဒီတိုင်းရိုးရိုး text message ပို့တာလောက်ကတစ်နာရီလောက်တောက်လျှောက်ကျူနေတာမျိုးဆိုရင်တော့မှ 10 megabyte လောက်ပဲကုန်တယ် 10 megabyte ကလုံးဝ limit ပဲအဲ့ထက်မရှိဘူးဗျအဲ့အောက်ထက်ပဲရှိတယ်ဥပမာအဖြစ်ဓာတ်ပုံတစ်ပုံကြည့်တာဒါမှမဟုတ် download ဆွဲတာအများဆုံးရှိလာမှ 3 megabyte ပဲတခုတော့ရှိတာပေါ့လုံးဝတယ်မလား photographer တွေအတွက်တည်တံ့ထုတ်ထားတဲ့ website သူကလုံးဝဓာတ်ပုံတွေကိုလုံးဝ raw နဲ့ကြည့်လို့ရတယ် raw နဲ့ download ရတယ်ဆိုရင်တော့ဒါကတော့မိတ်ဆွေကိုဟာနဲ့ကိုပဲပေါ့နော် 40 megabyte လည်းဖြစ်သွားနိုင်တယ်လို့ 50 megabyte လည်းဖြစ်သွားနိုင်တယ်ဒါပေမဲ့ 3 megabyte နဲ့အောက်လို့အကြမ်းဖျင်းတတ်မှတ်လို့ရတယ်ပုံမှန်သုံးတဲ့သူတွေအတွက်တခြင်းတစ်ပုတ်ကလည်းအများဆုံးရှိလား MP3 ဆိုရင် 10 megabyte ပဲ web browsing တနာ ਈ စာပေါ့နော်ကိုကြည့်ဒီရှိကိုလျှောက်ကြည့်ဒီလျှောက်ကြည့်လို့ဆိုလို့ရှိရင်ပုံနေအရင်မများဘူးဗီဒီယိုမပါဘူးဆိုလို့ရှိရင် 50 megabyte လောက်ကုန်တယ်တနာကြီးစာ YouTube ကြည့်မယ်ပေါ့နော် Full HD နဲ့ပဲအစဆုံးကြည့်မယ်ဆိုရင် 3K လောက်ထိကုန်တယ် online game တွေများသောအားဖြင့် data usage ကတိတ်မစားဘူးသူတို့ကအများစုကတနာကြီးကို 100 megabyte လောက်ပဲကုန်နေရှိတယ်အဲ in game chatting တွေဘာညာတွေသူ့မှာသုံးရတဲ့ဟို game asset တွေအဲ့ဒါတွေပေါ်မှာတော့မူတည်တယ်ဆိုလိုချင်တာကဗျာ game ပေါ်မှာတော့မူတည်တယ် okay ဆိုတော့ဒီနေ့ရဲ့ back to the basics အစီအစဉ်လေးကတော့ဒီလောက်ပဲနောက်ထပ်ရောဘာတွေထပ်သိကျင်သေးလဲမရှင်းတာရောဘာတွေရှိသေးလဲအောက်က comment နဲ့မှာဝင်ရောက်ဆွေးနွေးညှိနှုံတော့လို့ရပါတယ်နောက်နေ့မှတွေ့တော့ပါ